Cada uno me va a no le doy nada si tengo manes en el hecho que me preparo, ¿no? Yo tiene tensa bichine, pirulía, ¿no? Yo no procura jugar mi guapo, ¿no? Acá es zumbi, ¿no? Cuando en adentro lo ves algo, ¿no? Cuando ya me sale tal un zumbi así a nivel de sea, luro de, ¿no? Que son cu en cucha de madre, que son sain de libro, ¿no? Solo cu acá es cu en cucha de madre, tal un zumbi a nivel de sea, de amigo, un sain de niño, yo no lo sé, le chichu canales, ¿no? Y no, que son músicos, ¿no? Taro sa biu isa ma, toa biu wolu ya wano. Zoom music, no? Zoom music u, kwa kwa de, ki te biu, si na lami, no? Na nai lau jau, no? Na nai lau, jai jau no, edi, zoom music u, pia mi ro, say lami, no? Biro, laste, si bong, on lo diu wano. Lu miu be, bo, bo dbaan upcha lami, no? ပေါ်ပိုင်းကိုဖြတ်ပြီးတော့ဖြတ်ထားတဲ့အပေါ်ပိုင်းကအပေါက်လေးဖောက်လာလိုက်မယ်နော်အပေါက်လေးဒီခုလိုပုံစံနဲ့အပေါက်လေးတစ်ချောင်းဖောက်ပြီးလိုက်မယ်နော်ပြီးတော့ဖြတ်ထားတဲ့ဘုံရဲ့ဖိမိုင်းနေမှာပေါ့နော်ရေဒီသုံးလုံးတစ်ဘုံလုံးထည့်ပေးမယ်ပြီးတော့အပေါ်ပိုင်းကိုပြန်ပြီးတော့ဆွတ်လိုက်မယ်နော်ဆွတ်ပြီးအဓိကကျွန်တော်တို့ကအုံးစံမှုန်သုံးမယ်နော်ဥစ္စာမုံပေါ်နော်ဥစ္စာမုံပေါ်မှာအစုံမျိုးစေ့တွေကိုထည့်မယ်ပြီးတော့မှအပေါ်ဘက်ကနေမြေကြီးပြန်ဖြူပေးမယ်နော်မြေကြီးပြန်ဖြူပေးမယ်ပြီးတော့ရေပုံမှာလောင်းမေးရမှာပေါ့နော်တောင်ငါးရလောက်ကြာတဲ့အခါမှာအစုံမရနေပင်မောက်လေးစပြီးတော့ထွက်လိုက်ပေါ့နော်အစုံမောက်လေးစထွက်လာပါပြီအဲ့လောက်ကြတဲ့အချိန်မှာတော့ဇွန်ဘီမောက်လေးစထွက်လိုက်နော်ဆယ်လောက်ကြတဲ့အခါမှာဇွန်ဘီမောက်လေးတော်လေးကိုကြီးလိုက်ပါတော့ဟုတ်ကဲ့အဲ့ဒီအချိန်ညရင်ရေကနည်းလိုက်ပါတော့ဘူးရေဟောင်းနေတုံးလိုက်မယ်နော်ရေဟောင်းနေကိုသူ့မျိုးရှိသေးထက်ထက်ပြောင်းပါတော့ရေဟောင်းနေကိုဆယ်လောက်ကြတဲ့အခြေညာပေါ့နော်ကျွန်တော်ရေဟောင်းတွေကိုတူမျိုးရှိသေးပြန်ဆက်ပြန်လဲပြပါမယ်နော်ဒီပြည့်ရမယ်နော်ဒါတော့ဇူမင်နာတော်လေးကိုကြည့်လိုက်နေပေါ့နော်ဥစားလို့ရခါနေနေပြီဥစားလို့ရခါနေအခြေညာကျွန်တော်တို့ကျွေးရဘူးကျွေးရုံပေါ့နော်ခြေထဲမှာထည့်ပြီးအပင်အားစေးအတွက်နော်ကစုံးမင်းအားစေးအတွက်ကျွေးရအနေငယ်ကြောင်းထည့်ပြရပါဦးနော်ဝေးဥစဉ်မှာတော့ကစုံပင်နဲ့တော်လေးကိုကြီးနေနော်တထောက်ကကစုံနေလာပြီနော်ကဲအခုရွယ်စားလောက်ဆိုရင်ကျွန်တော်တို့ကောင်းကောင်းဥစားလို့ရပြီနော်ဥစားလို့ရဆိုရင်ကစုံပင်ကိုခုလိုပဲကချင်းနဲ့ကပ်ပြီးတော့ဖူပြလိုက်ရုံပဲနော်ကျန်တဲ့ပိုင်းအနေနဲ့နောက်နေ့ကြီးကြရင်သူ့ဘန်သူထပ်ပြီးတော့ထည့်ပြထွက်လာမယ်နော်ကစုံမရတော်လေးကိုဟောဖြစ်အသက်ပြင်းနေနော်ဒီလောက်ဖြစ်အောင်မသိဘူးနောက်ထပ်ထွက်လာအောင်ပါဘောနော်ဖြတ်ထားပြီးပါရနေကဲအဲ့ဒါဆိုရင်ဒီလိုလေးနော်ဘုံလေးငါဘူး6ခုလောက်နဲ့အိမ်မှာကစုံပင်ကိုစိုက်ထားလိုက်ရုံနဲ့လေးပေါ့နော်တက်တက်လုံးစီစီကနေကစုံရောဝစားပြအောင်မလိုတော့တဲ့နီးလေးပေါ့နော်ဆိုတော့အစုံနေကြည့်ပေးတဲ့အတွက်လည်းအလုပ်ကျေးဇူးတင်ပါတယ်လူစုဝင်ကားစရာဆက်ပြင်းနဲ့ဆိုင်နဲ့ကြောင်းရမှုမျိုးနဲ့ဆိုင်နဲ့ကြောင်းရတိတ်ပဲနဲ့ဆိုင်နဲ့ကြောင်းရတွေနေ့စဉ်နဲ့များခုမှတစ်ဆက်ပြီးတော့ဖြစ်လို့ကျွန်တော် YouTube channel လို့ subscribe မှာတယ်လဲ subscribe လို့တော့ပြကြပါဘာလို့ကျွန်တော်တို့ဒီမှာလဲ